ကွန်ဖီဒန့်ပြည့်တဲ့လူကြတော့လေသူ့ရဲ့ဆွဲဆောင်မှုတမျိုးချစ်စရာကောင်းတဲ့လူကြတော့လေဆွဲဆောင်မှုတမျိုးအဲ့လိုပေါ့နော်မတူဘူးကျွန်တော်ကဟိုအဲ့လိုရတာတွေဒီလိုအနည်းငယ်တော့ခံစားတာတိုက်တယ်ပြီးဆိုတော့တမျိုးစီပါအလားလေးရွယ်ကြည့်တယ်ပထမဆုံးရီးစားစာတေးချင်တဲ့စိတ်ချစ်တဲ့အသက်ရွယ်ရာစီကဘယ်အသက်ရွယ်လဲနှစ်တန်းနှစ်တန်းကျောင်းတော့လည်းစာရောအမြဲရဖို့အဲ့လိုလွယ်အိတ်ထဲတော့ဇပွဲပေါ်မှာတော့ပန်းတော့ချောက်ထွက်တော့ရိုးသွားပြီလို့ပြောချင်တယ်အဲ့လိုရေးရဟိုအတွေးမှာပဲဖြစ်နေပါတော့ငငယ်ငယ်နဲ့ပုံကြောင်နေပါအဲ့လိုဒါတဲလို့အဖေအရင်ဒီနေသွားအရင်ဆယ်ကျော်သက်ရကြောင်ပြောင်းသွားပြီကျွန်တော်ကကြိုက်ခံအဲအဲ့မိကိုစောင့်နေတာနော်ဆယ်ကျော်သက်ဖြစ်တဲ့အချိန်မှာလုံးဝဥပကကြိုက်တယ်ဆိုမှရှိတော့အဲ့ချိန်မှာကျွန်တော်ဘောလုံးကန်တယ်ပစိုးဆက်လွယ်သားမျိုးအကြောင်းပါဘောလုံးကန်တယ်အဲ့တော့ပိုကီမွန်ခက်ဆိုပိုကီမွန်ကတ်ဆော့တယ်မင်းကလေးအဲ့လိုစိတ်ဝင်စားတော့ဒါပေမဲ့အဲ့ချိန်မှာအကြိုက်ခံတာစပြီကျွန်တော်ကတော့မပြောပြဘူး။ကျွန်တော်လည်းတော့မပြောပြဘူး။ပြောပြရင်ကျွန်တော်အရင်ပြောပြရတာဆိုပြီးတော့မှအဲ့တော့မပြောပြ။ထွက်လာမှ surprise တိုင်းပါ။အနည်းငယ်ကဟင်းလေးဆိုရင်ဘယ်လိုလဲ။အဲ့ဟင်းလေးကပြီးတော့မှ။အဲ့ဟင်းလေးတစ်ချက်သိရတယ်အကုန်သိပြီ။နော်အဲ့ကြောင့်ပြောပြလို့မရလို့ပါလား။ကျွန်တော်နားလည်ပြီးတော့ drama drama ဟို drama စစ်စစ်ကြီးလည်းဟုတ်ပြန်လို့ပြောမယ်။ဟုတ်လား။ကျွန်မပဲပြောမှာမဟုတ်ကြောက်ပြလိုက်လေကျွန်တော်ကပြောဖို့ကစဉ်းစားနေပြီလေမင်းတို့ကလည်းတော့ပြင်ဆင်ထားလဲဆိုတော့ဘယ်လိုမျိုးမပြင်ဆင်ရသေးဘူးနော်တော့ခဏနေရင်ဒါမနက်စာသွားစားမှာလားအဲ့မှာစားပြီးပြင်ဆင်အောင်ကျွန်တော်စဉ်းစားပြီးပြေးမဆောင်ခံစားပြီးပြေးဆောင်နေတာချိန်ရမယ်ဆိုလဲချက်လိုက်တာအဲ့တော့မှအစ်စ်ကထွက်တာအော်ဥမာကျွန်တော်ချစ်သူလို့ချိန်ရမယ်ဆိုချစ်သူလို့ချက်တယ်ကျွန်တော်အမေလို့ချိန်ရမယ်ဆိုတန်ငါအမေအဲ့လိုစိတ်ထည့်လိုက်တယ်ဗောနော်အဲ့လိုမျိုးဆိုအဲ့တော့မှမူးစစ်ကြရတော့ဘဲတူလဲဗောယောက်ျားလေးတယောက်ကိုချက်ရတာလေယောက်ျားလေးတယောက်ကိုချက်ရသလိုမိန်းကလေးတယောက်ချက်ရကြတော့အဲတမျိုးလေးဗောမိန်းကလေးကိုပဲစိတ်ဝင်စားတာယောက်ျားလေးကြိုက်တဲ့လူမျိုးမဟုတ်ဗောနော်ဒါဟိုဟာစိတ်ကဖြစ်နေတော့မွေးရဖြစ်နေစိတ်ဆိုကျွန်တော်လည်းမတတ်နိုင်ကွန်ဖီဒန့်ပြည့်နေလူကြတော့လေသူ့ရဲ့ဆွဲဆောင်မှုတမျိုးချစ်စရာကောင်းတဲ့လူကြတော့လေဆွဲဆောင်မှုတမျိုးအဲ့လိုဗောနော်မတူကျွန်တော်ကဟိုဘယ်လိုရတာတွေဒီလိုအနည်းငယ်တော့ခံစားတာကြိုက်တယ်ပြီးဆိုတော့တမျိုးစီပါအလားလေးရွယ်ကြည့်တယ်ပထမဆုံးရီးစားစာတေးချင်တဲ့စိတ်ချစ်တဲ့အသက်ရွယ်ရာစီကဘယ်အသက်ရွယ်လဲနှစ်တန်းနှစ်တန်းရောက်ပြီငါတို့မတန်းဘူးပြောကြပါဦးမဟုတ်ဘူးကျွန်တော်ကပြေးဖို့ရေးရအဲ့ချိန်မှာကျွန်တော်ကဟိုဘယ်လိုပြောမလဲငယ်ငယ်အသက်ငယ်ငယ်လေးနဲ့ဟိုလူကြီးဖြစ်တာမြင်တယ်ပြောမှာပေါ့နော်စိတ်ကအဲ့တကယ်မပေးဘူးစိတ်တွေးမတွေးမိတာတကယ်မပေးခဲ့ဘူးအဲ့လိုရေးရဟိုအတွေးမှာပဲဖြစ်နေပါတော့ငငယ်ငယ်နဲ့ပုံကြောင်နေပါအဲ့လိုဒါတဲ့လို့အဖေအရင်တည်နေသွားအရန်ကိုတည်နေသွားတယ်တော့တည်နေသွားတာငငယ်လေးကလည်းညီကိုကြီးလာတော့မိန်းကလေးလည်းမညီလာတော့ပါမှာမဟုတ်လားကလေးဆိုတော့ကလေးအတွေးပေါ့ကလေးစိတ်ဟိုဘာမှဟိုလူကြီးလိုလည်းဘာမှလည်းမသိဘူးအော်ဒီကောင်မလေးရှိစရာလေးအဲ့လိုပဲစေတောသက်ရကြပြောင်းသွားပြီကျွန်တော်ကကြိုက်ခံအဲအဲ့မိန်းကိုစောင့်နေတာနော်စေတောသက်ဖြစ်တဲ့အချိန်မှာလုံးဝဥပကကြိုက်တယ်ဆိုမှရှိတော့အဲ့ချိန်မှာကျွန်တော်ဘောလုံးကန်တယ်ပစိုးဆက်လွယ်သားမျိုးအကြောင်းပါဘောလုံးကန်တယ်အဲ့တော့ပိုကီမွန်ခက်ဆိုပိုကီမွန်ကတ်ဆော့တယ်မိန်းကလေးအဲ့လိုစိတ်ဝင်စားတော့ဒါပေမဲ့အဲ့ချိန်မှာအကြိုက်ခံတာစပြီးတော့အဲ့လိုမျိုးချင်းကတ်တော့မရှိဘူးနော်ဟိုတဆင့်စကားပြောခိုင်းတာများတယ်အဲနင့်ဟောအဲငါတကယ်ရင်ကြိုက်လို့အဲ့လိုမျိုးလေမိန်းကလေးဆိုတော့အဲ့အိမ်ကြီးလည်းထိနေလေတချို့ကျတော့ခန်းချီမှာရှောက်ပြရပါတော့နော်အဲကြည်သွားတယ်တုံးလေးကကြည့်ရပါတော့အဲအဲ့လိုအထာလေးပေါ့ကျွန်တော်ငတုံးလေးမသိဘူးနောက်တဆင်းနဲ့လာပြောခိုင်းမှာဟဲ့ तू ကနင့်ကိုကြည့်နေတယ်မသိဘူးလားအဲအဲ့တော့မှာကိုယ့်ရဲ့စာရေးစပွဲမှာတိတ်တိတ်လေးလာထားတဲ့ပစ္စည်းလေးပါလေရောကျုံကအဲ့လောက်တော့မရှိဘူးအဲ့လောက်ရေးတဲ့ကလေးမှလေးနေတော့ကျုံရဲ့ကျုံအများဆုံးအဲ့လိုစာပေးတာလို့အာအဲ့တက်လို့တက်ကင်းဖြစ်သွားပြီညာအရန်မိုက်သွားပြီဟုတ်ပါပါဟုတ်ပါပါဘာလို့တချို့ကျောင်းတော့လည်းစာရောအမြဲရဖို့အဲ့လိုလွယ်အိတ်ထဲတော့ဇပွဲပေါ်မှာတော့ပန်းတော့ချောက်ထွက်တော့ရိုးသွားပြီလို့ပြောချင်တယ်စာကိုရိုးသွားပြီနောက်တစ်ဆင့်နည်းနည်းစိတ်လှုပ်ရှားမဲ့အာနဲ့ try ကြအောင်နော်ပြောချင်တယ်ဒီ unwanted ဆိုတာကိုလည်းကြည့်လိုက်အာဘုံမလို့ချင်တာပြိတ္တအဲ့လိုတွေးတော့မှာအဲ့လိုမျိုးလိုချင်လို့ဒီလိုဇညွန်းနေအဲ့လိုဇလန်းနေတိချာတို့ထားဆိုတော့နားလည်ပြီပါနော်ထောက်လာမှာပဲဒီချားလေးစောင့်ကြည့်ပါကျွန်တော်ကအကြီးဆိုတော့ကျွန်တော်ကကလေးဆိုတော့ဟိုရှက်တာရှိမှာပေါ့နော်ကျွန်တော်အဲ့ရွယ်မှာရှက်တာပဲဒါပေမဲ့ယောက်ျားလေးဆိုတော့နည်းနည်းတိတ်တော့မရှက်ဘူးမင်းငယ်ဘူးရှက်တော့
လို့ဆိုတော့ကျွန်တော်တို့ကဘယ်လိုပြောမလဲသူကိုယ်မနေလင်းဖြစ်လာတော့ဆွဲပေါ်ဒီကားမှာအမတ်တရားနေနဲ့မတူရဲ့တော့ character တစ်ခုနော်အဲပို့ပြီးတော့လဲစူးစမ်းပြီးတော့ထွက်လာရှိပါတယ်